အားလုံးပဲမင်္ဂလာပါခင်ဗျာ MTC မှကျေးဇူးလိုက်ပါတယ်ကျွန်တော်ဒီကနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ကွန်ပျူတာလေးမှာ Bluetooth မပါဘူးဆိုလို့ရှိရင်ကျွန်တော် Bluetooth ကိုကျွန်တော်ဘယ်လိုပုံစံမျိုးလေးနဲ့အသုံးပြုလို့ရလဲဆိုတဲ့အပိုင်းလေးကိုကျွန်တော်မျှဝေချင်ပါတယ်နော်ကျွန်တော်ရဲ့ကွန်ပျူတာလေးမှာလည်း Bluetooth မပါပါဘူးနော်အဲ့ဒီကြောင့်ကျွန်တော် Bluetooth သုံးရမယ့်အနည်းလမ်းလေးနဲ့ကျွန်တော် Bluetooth သုံးလို့ရအောင်ကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာ search box ထဲမှာကျွန်တော် Bluetooth ဆိုပြီးတော့လိုက်ရှာကြည့်လိုက်မယ်နော်โอเคကျွန်တော်တို့ဒီမှာ Bluetooth ရဲ့ other device ဆိုတာလေးပေါ်လာလိမ့်မယ်သူ့ကိုတရှင်းနေလိုက်ပါเนาะကျွန်တော်တို့တကယ်လို့ Bluetooth ပါတဲ့ computer လေးရကျတော့ဒီနားလေးမှာကျွန်တော် Bluetooth ဆိုပြီးတော့ပေါ်တယ်เนาะကျွန်တော်တို့ကျွန်တော်ရဲ့ computer မှာ Bluetooth မပါဘူးဒါလေးကကျွန်တော်တို့ဟို Bluetooth ပါလို့ဒီလိုမျိုးလေးပေါ်တာမဟုတ်ပါဘူးเนาะကျွန်တော်တို့ဒီ Bluetooth ပေါင်ထည့်လို့ရတယ်လို့သူကပြောတာပါเนาะဒါပေမဲ့ကျွန်တော်တို့ computer မှာ Bluetooth မပါပါဘူးเนาะဒီမှာမရဘူးเนาะကျွန်တော် computer လေးမှာ Bluetooth မပါပါဘူးဆိုတော့ကျွန်တော်တို့Bluetooth မပါဘူးဆိုလို့ရှိရင်ဘယ်လိုအသုံးပြုလို့ရလဲဆိုတော့ဒီမှာကျွန်တော်ဒါမျိုးလေးတွေဝယ်ထားပါတယ်เนาะဒီမှာဒီကောင်းလေးဆိုလို့ရှိရင်ကျွန်တော်တို့ Bluetooth ရဲ့သူ့ရဲ့ speed က 4.0 ရှိပါတယ်เนาะဒီမှာသူ့ရဲ့ speed က 4.0 ရှိပါတယ်ဒီကောင်းလေးတွေကျွန်တော်ဝယ်ပြီးတော့အသုံးပြုလို့ရတယ်เนาะဒီကောင်းလေးဆိုလို့ရှိရင်တိတ်လက်စင်းမရှိပါဘူးကျွန်တော်ဒီကောင်းလေးဝယ်တာဒီထိုင်းမှာဆိုတော့လေကျွန်တော်ဒီကောင်းလေးကဘတ်တရီပေးရပါတယ်နောက်တစ်ခုကဒီကောင်းလေးကကျတော့ကျွန်တော်ဘတ်60ပေးရတယ်ပေါ့နော်ဘတ်60ရှိပါတယ်ဒီကောင်လေးကဘတ်တရားပါဒီကောင်လေးကဘတ်60ပါနော်โอเคဒီကောင်လေးကိုကျွန်တော်အခုမှစမ်းကြည့်ရမှာဖြစ်ပါတယ်နော်ဒီကောင်လေးကျွန်တော်ဖြုတ်ပြီးတော့စမ်းကြည့်လိုက်မယ်နော်โอเคเนาะဒီ stick လေးကိုကျွန်တော်တို့ကွန်ပျူတာရဲ့ USB ပေါက်မှာကျွန်တော်ထိုးရင်ရပါတယ်နော်ဒီကောင်လေးကိုကျွန်တော်တို့ကွန်ပျူတာရဲ့ USB ပေါက်မှာထိုးမယ်โอเคเนาะကျွန်တော် Bluetooth လေးထုတ်လိုက်ပါပြီเนาะအားလုံးလည်းမြင်ပါပါကျွန်တော်ဒီမှာအစောတုန်းက Bluetooth ဆိုတာလေးမရှိပါဘူးเนาะကျွန်တော်အခု Bluetooth stick လေးကျွန်တော်ထုတ်လိုက်တဲ့အတွက်ကြောင့်ဒီမှာကျွန်တော် Bluetooth ဆိုတာလေးပေါ်လာတာဖြစ်ပါတယ်เนาะโอเคเนาะဒီမှာကျွန်တော် Bluetooth ဆိုတာလေးပေါ်လာပြီ Bluetooth ဆိုတာလေးပေါ်လာတော့ကျွန်တော် Bluetooth ဘယ်လိုချိန်မလဲဆိုတော့ကျွန်တော်တို့ကချိန်ပုံချိန်နည်းတွေကတော့အတူတူပဲเนาะကျွန်တော် box နဲ့ပဲချိန်ချိန်တခြား nugget တွေနဲ့ပဲချိန်ချိန်ကျွန်တော်ဖုန်းတွေနဲ့ပဲချိန်ချိန်အတူတူပဲเนาะကျွန်တော်အရင်တစ်ခေါက်တုန်းကတော့ဒီဖုန်းနဲ့ချိန်တဲ့ပုံစံလေးမဆော်ရီစပီကာနဲ့ချိန်တဲ့ပုံစံလေးကျွန်တော်ပြောပြခဲ့တယ်เนาะဒီတစ်ခါကျွန်တော်ဒီ Bluetooth nugget လေးပေါ့เนาะ Bluetooth nugget လေးနဲ့ချိန်တဲ့ပုံစံလေးကျွန်တော်ပြောပြမယ်ကျွန်တော် Bluetooth nugget လေးပေါ့เนาะဒီမှာ power ဖွင့်လိုက်မယ်เนาะ power လေးဖွင့်လိုက်မယ်ဒီမှာเนาะကျွန်တော်ဒီမှာ Bluetooth က power လေးဖွင့်လာပါပြီဒီ Bluetooth nugget လေးကိုကျွန်တော် computer ကနေပြီးတော့ computer ကနေပြီးတော့လိုက်ရှာကြည့်မယ်เนาะဒီမှာ computer ကနေအပေါင်းလေးကိုနှိပ်လိုက်မယ်ကျွန်တော်ဒီမှာ Bluetooth ဆိုလေးကိုတရှင်းနေလိုက်မယ်ခန်းဒီမှာပေါ်လိုက်เนาะဘွေ33ပေါ့ဒါလေးကကျွန်တော်ရဲ့ဒီ nugget လေးပါเนาะဒီ nugget လေးပါเนาะသူ့ကိုတရှင်းနေလိုက်မယ် Okay เนาะဒီလိုမျိုးလေးပေါ်လိုက်ရပြီเนาะကျွန်တော်တို့ connected ဆိုပြီးတော့ပေါ်လိုက်ရပြီတခြားကျွန်တော် Bluetooth box တွေနဲ့ပဲချိန်ချိန်တခြားကျွန်တော် nugget နဲ့ပဲချိန်ချိန်เนาะကျွန်တော်ဖုန်းနဲ့ပဲချိန်ချိန်အကုန်လုံးအတူတူပဲเนาะโอเคကျွန်တော်မချစ်ကြတော့ဆိုရင်တော့ disconnected ဆိုတာလေးကိုနှိပ်လိုက်ရပါပြီ။โอเคเนาะဒါဆိုလို့ရှိရင်ကျွန်တော် nugget လေးနဲ့ချိန်ထားပြီးဖြစ်ပါတယ်။ချစ်ချစ်ကလည်းထွက်လိုက်မယ်။โอเคဒါဆိုရင်ကျွန်တော်တို့ Bluetooth မပါတဲ့ computer လေးရေလည်းကျွန်တော်ဒီလိုမျိုးလေးနဲ့ဝယ်ပြီးတော့အသုံးပြုလို့ရတယ်ဖြစ်ပါတယ်။အားလုံးလည်းဒီလိုမျိုးလေးဟိုအသုံးပြုခြင်းနဲ့ညီကောင်မတော်မတွေရှိလို့ရှိရင်ကျွန်တော်သိရအောင်ဆိုပြီးတော့ကျွန်တော်ဒီဗီဒီယို file လေးကိုမျှဝေလိုက်တာဖြစ်ပါတယ်เนาะ။โอเคပါအားလုံးပဲအဆင်ပြေကြပါစေခင်ဗျာ။မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေเนาะ။